ခန်းကြီး51ဒါဝိဒ်သည်ဘာသရှေဘနှင့်မှားယွင်း၍ပရောဖက်နာသန်၏ဆုံးမခြင်းကိုခံပြီးမှစတ်ဆိုသောဆာလံအငယ်1မှ5အိုဖျားသခင်ယေရှုပြုကျင်သောစေတနာစိတ်တော်ရှိသည့်အတိုင်းအကျွန်ုပ်ကိုတနာတော်မူပါစုံမက်တော်မူခြင်းကရုဏာများပြားသည်နှင့်အညီကျွန်ုပ်လွန်ကျူးခြင်းအပြစ်ကိုဖြေတော်မူပါဒုစရိုက်အညစ်အကြေးကိုအကုန်အစင်ဆေးကြော၍အကျွန်ုပ်ကိုတန်ရှင်းစေတော်မူပါအကျွန်ုပ်လွန်ကျူးပါပြီဟုဝန်ချလျက်ကိုအပြစ်ကိုအစင်မပြတ်အောက်မေ့လျက်နေပါ၏ကိုရောကိုပြစ်မှားပါပြီကိုရောကိုသာပြစ်မှား၍မျက်မှောက်တော်၌ပင်မတရားသောအမှုကိုပြုပါပြီတို့ဖြစ်၍မိန်တော်မူချက်သည်ဖြောင့်ပါ၏တရားစီရင်တော်မူချက်သည်အပြစ်လွတ်ပါ၏အကျွန်ုပ်သည်မွေးစားကပင်အပြစ်ပါလျက်ရှိပါ၏အမိဝမ်းထဲမှပရိသတ်ယူစဉ်ပင်အပြစ်ဆွဲပါ၏အငယ်6မှ9ဟုတ်မှန်ဖြောင့်မတ်သောစိတ်နှလုံးကိုနှစ်သက်တော်မူသည်ဖြစ်၍အကျွန်ုပ်၏စိတ်နှလုံးထဲမှပညာကိုသွန်သင်တော်မူပါအကျွန်ုပ်ကိုစင်ကြယ်စေခြင်းငှာဟုတ်တုတ်ပင်ညွန့်နှင့်တန့်ရှင်းခြင်းမင်္ဂလာကိုပေးတော်မူပါအကျွန်ုပ်ကိုမိုးပွင့်ထက်သာ၍ဖြူစေခြင်းငှာဆေးကြောတော်မူပါစိတ်သက်သာဝမ်းမြောက်ခြင်းရှိမည်အကြောင်းစကားကိုအကျွန်ုပ်အားကြားစေတော်မူပါတို့ပြုလျင်ချိုးဖဲ့တော်မူသောအယိုးတို့သည်ရွှင်မြူးခြင်းရှိကြပါလိမ့်မည်အကျွန်ုပ်လွန်ကျူးခြင်းဒုစရိုက်တို့မှမျက်နာတော်ကိုလွှဲ၍အကျွန်ုပ်အပြစ်ရှိသမျှတို့ကိုလည်းဖြေတော်မူပါအငယ်10မှ73အိုဖျားသခင်အကျွန်ုပ်အထဲ၌စင်ကြယ်သောနှလုံးကိုဖန်ဆင်းတော်မူပါမြဲမြံတည်ကြည်သောသဘောကိုအသစ်ပြုပြင်တော်မူပါအကျွန်ုပ်ကိုအထံတော်ထဲကနှင်ထုတ်တော်မမူပါနှင့်တန်ရှင်းသောဝိညာဉ်တော်ကိုရုပ်သိမ်းတော်မမူပါနှင့်ကယ်တင်တော်မူခြင်းနှင့်ရှင်သောဝမ်းမြောက်ခြင်းအခွင့်ကိုပြန်၍ပေးသနာတော်မူပါကြည်ညိုသောစေတနာစိတ်သဘောသည်အကျွန်ုပ်ကိုထောက်မပါစေသောအကျွန်ုပ်သည်လည်းမတရားသောသူတို့အားတရားတော်လမ်းကိုပြသသွန်သင်ပါမည်အပြစ်ရှိသောသူတို့သည်ကိုယ်တော်ထံသို့ပြန်ကြပါလိမ့်မည်အငယ်14မှ19အိုဖျားသခင်အကျွန်ုပ်ကိုကယ်တင်တော်မူသောဖျားလူအသက်ကိုတတ်ခြင်းအပြစ်နှင့်အကျွန်ုပ်ကိုကင်းလွတ်စေတော်မူပါတရားသဖြင့်စီရင်တော်မူခြင်းကိုအကျွန်ုပ်ရှာသည်ရွှင်လန်းစွာတည်ခြင်းဆိုပါမည်အိုထာဝရဘုရားအကျွန်ုပ်၏နှုတ်ကိုဖွင့်တော်မူပါဂုဏ်ကျေးဇူးတော်ကိုချီးမွမ်း၍မြွက်ဆိုပါမည်ရစ်ပူဇော်ခြင်းကိုအလိုတော်မရှိသို့မဟုတ်လျှင်ရစ်ပူဇော်ပါမည်မိရှုသောရစ်ပူဇော်ခြင်းကိုပင်နှစ်သက်တော်မမူဘုရားသခင်နှစ်သက်တော်မူသောရစ်မူကားကျိုးပဲ့သောစိတ်ပေတည်းအိုဘုရားသခင်ကိုယ်တော်သည်ကျိုးပဲ့ကြေမွသောနှလုံးကိုငြင်းပယ်တော်မမူတတ်ပါအငယ်18မှ19စေတနာစိတ်တော်ရှိ၍ဇိအုန်တောင်ကိုကျေးဇူးပြုတော်မူပါယေရုရှလင်မြို့ရိုးကိုတည်စေတော်မူပါထိုအခါတရားသဖြင့်ပူဇော်သောရစ်မိရှုသောရစ်တကိုယ်လုံးမိရှုသောရစ်နှင့်မွေ့လျော်တော်မူလိမ့်မည်ထိုအခါရစ်ပလင်တော်ပေါ်မှာနွားလားတို့ကိုရစ်ပူဇော်ကြပါလိမ့်မည်ခန်းကြီး52ဒါဝိဒ်သည်အဟိမလက်အိမ်သို့ရောက်ကြောင်းကိုဧဒုံအမျိုးသားဒေါဂသည်ရှောလုထံသို့လာ၍လျှောက်သောအခါစတ်ဆိုသောဆာလံအငယ်1မှ9အာကြီးသောအချင်းလူသင်သည်သူ့အကျိုးကိုဖျက်ခြင်းအမှု၌အဘယ်ကြောင့်ဝါကြွားသနည်းဘုရားသခင်၏ကရုဏာတော်သည်အစဉ်မပြတ်တည်၏သင်၏လျှာသည်ထက်သောတင်တုံးကဲ့သို့လှည့်စားသဖြင့်သူ့အကျိုးကိုဖျက်ခြင်းအမှုကိုပြုစုတတ်၏သင်သည်သူ့စရိုက်ထက်ဒုစရိုက်ကို၎င်းဖြောင့်မတ်သောစကားထက်မုသာစကားကို၎င်းသာ၍နှစ်သက်တတ်၏အိုလှည့်စားတတ်သောလျှာသင်သည်ပျက်စီးသောစကားရှိသမျှတို့ကိုနှစ်သက်တတ်၏အကယ်စင်စစ်ဘုရားသခင်သည်သင်ကိုအစဉ်အမြဲချိုးဖျက်ပယ်ရှင်းလျက်သင်၏နေရာထဲကနှင်ထုတ်၍
အသက်ရှင်သောသူတို့၏နေရာထဲကနှုတ်ပစ်တော်မူမည်။ဖြောင့်မတ်သောသူတို့သည်မြင်၍ကြောက်ရွံ့ကြလိမ့်မည်။ဘုရားသခင်ကိုမခိုလှုံမိမိဥစ္စာကြွယ်ဝခြင်း၌ကိုးစား၍မိမိဒုစရိုက်၌ခိုင်ခံ့သောသူကိုကြည်ပါဟု၍သူ၌ယေကြလိမ့်မည်။ငါမူကားဘုရားသခင်၏အိမ်တော်၌စိမ်းလန်းသောတန်လွင်ပင်ကဲ့သို့ဖြစ်၍ဘုရားသခင်၏ကရုဏာတော်၌ကာလအစဉ်အမြဲကိုးစားမည်။ကိုယ်တော်စီရင်တော်မူသောကြောင့်အကျွန်ုပ်သည်ကိုယ်တော်ကိုကာလအစဉ်အမြဲချီးမွမ်းပါမည်။ကောင်းမြတ်တော်မူသောကြောင့်ကိုယ်တော်၏တန်ရှင်းသူတို့ရှေ့မှနာမတော်ကိုမြော်လင့်ပါမည်။အခန်းကြီး53အငယ်1မှ3ဘုရားသခင်မရှိဟုမိုက်သောသူသည်ထင်တတ်၏။ထိုသို့သောသူတို့သည်ဆွေးမြေ့ယိုယွင်း၍ဆက်ဆုပ်ဖွယ်သောဒုစရိုက်ကိုပြုတတ်ကြ၏။ကောင်းသောအမှုကိုပြုသောသူတယောက်မျှမရှိ။နားလည်သောသူဘုရားသခင်ကိုရှာသောသူတစုံတယောက်ရှိသည်မရှိသည်ကိုသိမြင်ခြင်းငှါဘုရားသခင်သည်ကောင်းကင်ဘော်ကလူသားတို့ကိုငုံ၍ကြည့်ရှုတော်မူ၍လူအပေါင်းတို့သည်ဆုတ်သွားကြပြီ။တညီတညွတ်တည်းဆွေးမြေ့ယိုယွင်းခြင်းရှိကြ၏။ကောင်းသောအကျင့်ကိုကျင့်သောသူမရှိတယောက်မျှမရှိ။အငယ်4မှ6မုံကိုစားတဲ့ကဲ့သို့ငါ၏လူတို့ကိုကိုက်စား၍ဘုရားသခင်ကိုပဌနာမပြုသောအာရမလူတို့သည်မသိဘဲနေရကြသလော။တို့ဖြစ်၍ကြောက်လန့်เสียမရှိတော်လဲအလွန်ကြောက်လန့်ကြလိမ့်မည်။အကြောင်းမူကားတင့်ကိုဝန်းရံ၍တက်ချသောသူ၏အယိုးတို့ကိုဘုရားသခင်သည်ဖျိုဖျဲကွဲပြားစေတော်မူမည်။သူတို့ကိုဘုရားသခင်ရှုံချတော်မူသောကြောင့်သင်သည်သူတို့ကိုအရှက်ခွဲရလိမ့်မည်။ဣသရေလအမျိုးကိုကယ်တင်ခြင်းကျေးဇူးတော်သည်ဇိအုန်တောင်ပေါ်မှာပေါ်ထွန်းပါစေသော။သိမ်းသွားခြင်းကိုခံရသောလူမျိုးတော်ကိုတဖန်ဘုရားသခင်သည်ဆောင်ခဲ့တော်မူသောအခါယာကုပ်သည်ဝမ်းမြောက်ခြင်းဣသရေလသည်လည်းရွှင်လန်းခြင်းရှိလိမ့်မည်။အခန်းကြီး54ဒါဝိဒ်သည်ကျွန်တော်တို့တွင်ပုန်းရှောင်၍နေပါသည်မဟုတ်လောဟုဇိဖသားတို့သည်ရှောလုထံသို့လာ၍လျှောက်သောအခါစတ်ဆိုသောစာလံခန်းငယ်1မှ4အိုဘုရားသခင်နာမတော်အားဖြင့်အကျွန်ုပ်ကိုကယ်တင်တော်မူပါတကိုယ်တော်အားဖြင့်အကျွန်ုပ်ဘက်၌တရားစီရင်တော်မူပါအကျွန်ုပ်ပြုသောပဌနာနှင့်အကျွန်ုပ်မွက်သောစကားကိုနားထောင်နားညောင်းတော်မူပါဖျားအကြောင်းမူကားတကြွတနိုင်ငံသားတို့သည်အကျွန်ုပ်ကိုရန်ဘက်ပြု၍ထကြပါပြီကြမ်းတမ်းသောသူတို့သည်အကျွန်ုပ်အသက်ကိုရှာကြပါ၏ဘုရားသခင်၏မျက်နာကိုမထောက်ကြပါကြည့်ရှုလော့ဘုရားသခင်သည်ငါ့ကိုကူမတော်မူ၏ငါအသက်ကိုထောက်ပင့်သောသူတို့တွင်ထာဝရဘုရားရှိတော်မူ၏အငယ်9မှ9ငါ၏ရန်သူတို့အားမကောင်းသောအကျိုးကိုဆပ်ပေးတော်မူမည်သစ္စာတော်ရှိသည့်အတိုင်းသူတို့ကိုပယ်ရှင်းတော်မူပါအကျွန်ုပ်သည်လည်းစေတနာစိတ်နှင့်ကိုယ်တော်အားရစ်ပူဇော်ပါမည်အိုထာဝရဘုရားနာမတော်ကိုချီးမွမ်းပါမည်အကြောင်းမူကားကောင်းမြတ်တော်မူ၏အကျွန်ုပ်ကိုခတ်သိမ်းသောဒုက္ခတဲကကယ်နှုတ်တော်မူသည်ဖြင့်အကျွန်ုပ်သည်ရန်သူတို့ကိုကိုယ်မျက်စိနှင့်မြင်၍အားရပါ၏ခန်းကြီး55အငယ်1မှ8အိုဖျားသခင်အကျွန်ုပ်ဆုတောင်းသောစကားကိုနားထောင်တော်မူပါအသနာတော်ခံသောအခါရှောင်၍နေတော်မမူပါနှင့်ကြည့်ရှုနားထောင်တော်မူပါရန်သူ၏စကားသံကြောင့်၎င်းမတရားသောညှင်းဆဲခြင်းကြောင့်၎င်းအကျွန်ုပ်သည်ညှိုးငယ်သောစိတ်နှင့်ညည်းတွားမြည်တမ်းလျက်နေရပါ၏သူတို့သည်အကျွန်ုပ်အပေါ်၌အပြစ်ကိုတက်ရောက်စေ၍ဒေါသစိတ်နှင့်မုန်းကြပါ၏အကျွန်ုပ်နှလုံးသည်ကိုယ်ထဲမှတုန်လှုပ်၍တေဘေးကိုကြောက်အားကြီးပါ၏ကြောက်ရွံ့တုန်လှုပ်ခြင်းသို့ရောက်၍အလွန်ထိတ်လန့်ခြင်း၌မွန်းလျက်ရှိရပါ၏ငါသည်ဂျိုးငှက်ကဲ့သို့အတောင်ကိုရပါစေသောထိုသို့ရလျင်အခြားသို့ပြန်သွား၍ငြိမ်ဝပ်လျက်နေလိမ့်မည်ဝေးစွာသွား၍တောမှနေရာကျလိမ့်မည်ပြင်းစွာသောမိုးသက်မုန်တိုင်းနှင့်လွတ်ခြင်းငှါ
အလျင်အမြန်ပြေးလိမ့်မည်ဟုအကျွန်ုပ်စိတ်ရှိပါ၏9မှ15အိုထာဝရဘုရားသူတို့စကားကိုပပျောက်အောင်ကွဲပြားစေတော်မူပါမြို့တော်တွင်အနိုင်ထက်ပြုခြင်းနှင့်လူယူခြင်းကိုအကျွန်ုပ်မြင်ပါပြီမြို့ရိုးပေါ်မှနှင်းညက်မပြတ်သူတို့သည်လဲကြပါ၏မြို့ထဲမှဆိုးညစ်သောအမှုနှင့်နှောက်ယှက်ခြင်းအမှုရှိကြပါ၏အာရမတရားတို့သည်မြို့အလယ်၌ရှိ၍ညှင်းဆဲခြင်းနှင့်လှည့်စားခြင်းသည်လမ်းတို့၌နေရာကျကြပါ၏ငါကိုကဲ့ရဲ့သောသူသည်ငါရန်သူမဟုတ်ဟုတ်လျင်တီးခံနိုင်၏ငါကိုရံပက်ပြုသောသူသည်ငါကိုမုန်းသောသူမဟုတ်ဟုတ်လျင်ထိုသူကိုငါရှောင်နိုင်၏ထိုတို့ပြုသောသူသည်တင်ဖြစ်၏ငါနှင့်ဖက်သောသူငါမိတ်ဆွေငါအတိကျွမ်းဖြစ်၏အချင်းချင်းตาရသောဆွေးနွေးတိုင်ပင်ခြင်းကိုပြုကြပြီဘုရားသခင်၏အိမ်တော်သို့လူအစုဝေးနှင့်အတူတွားကြပြီသူတို့ကိုတေမင်းဖန်ဆီးပါစေအသက်ရှင်လက်မရဏနိုင်ငံသို့ဆင်းသက်ကြပါစေအကြောင်းမူကားဒုစရိုက်တို့သည်သူတို့နေရာတွင်သူတို့အထဲ၌ရှိကြ၏အငယ်16မှ21ငါမူကားဘုရားသခင်ကိုပတနာပြု၍ထာဝရဘုရားသည်ကယ်တင်တော်မူမည်ညဦးအချိန်နံနက်အချိန်မွန်းတဲ့အချိန်တို့၌ငါသည်ညီးတွားမြည်တမ်း၍ငါ၏အသံကိုကြားတော်မူမည်ငါကိုစစ်တိုက်ကြစဉ်တွင်ငါအသက်ကိုရွေးနှုတ်၍ချမ်းသာပေးတော်မူမည်ငါဘက်၌နေသောသူအများရှိကြ၏ရှေးကာလမှစ၍အမြဲစီရင်သောဘုရားသခင်သည်နားထောင်၍သူတို့ကိုနှိမ့်ချတော်မူမည်သူတို့သည်ပြောင်းလဲခြင်းမရှိသောကြောင့်ဘုရားသခင်ကိုမကြောက်မရွံ့ကြထိုသို့သောသူသည်မိတ်ဆွေဖြစ်သောသူကိုပြစ်မှား၍သစ္စာပြတ်တတ်၏သူ၏စကားသည်ထောပတ်ထက်ချောတော်လဲစစ်တိုက်မည်ဟုအကြံရှိ၏သူ၏စကားသည်စီထက်ပြော့တော်လဲထုတ်သောဓာဖြစ်၏အငယ်22မှ23ထမ်းရွက်ရသောဝန်ကိုထာဝရဘုရား၌ချထားလော့တင့်ကိုမဆတော်မူမည်ဖြောင့်မတ်သောသူကိုအစဉ်အမြဲလှုပ်ရှားစေတော်မမူရာအိုဘုရားသခင်အခြားသောသူတို့ကိုဖျက်ဆီးရာတွင်ထဲသို့ချတော်မူမည်လူအသက်ကိုတတ်သောသူနှင့်တစ္ဆာပြတ်သောသူတို့သည်မိမိအသက်တာတဝက်ခန့်မျှမရှင်ရကြအကျွန်ုပ်မူကားကိုယ်တော်၌ခိုလှုံပါမည်အခန်းကြီး56ဒါဝိဒ်သည်ဂါသမြို့မှဖိလိတ္တိလူတို့လက်သို့ရောက်သောအခါစတ်ဆိုသောစာလံခန်းငယ်1မှ9အိုဘုရားသခင်အကျွန်ုပ်ကိုသနာတော်မူပါလူတို့သည်ကိုက်စားအံ့သောဒေါသနှင့်နေ့တိုင်းတိုက်၍အကျွန်ုပ်ကိုနှိပ်စက်ကြပါ၏ရန်သူတို့သည်နေ့တိုင်းကိုက်စားအံ့သောဒေါသရှိ၍မြင့်သောစိတ်နှင့်အကျွန်ုပ်ကိုတိုက်သောသူအများရှိကြပါ၏အကျွန်ုပ်သည်ကြောက်ရွံ့သောအခါကိုယ်တော်၌ခိုလှုံပါမည်ဘုရားသခင်ကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွားပါမည်ငါသည်ဘုရားသခင်ကိုခိုလှုံသည်ဖြစ်၍ကြောက်เสียမရှိလူသည်ငါ၌အဘယ်သို့ပြုနိုင်သနည်းသူတို့သည်နေ့တိုင်းငါစကားကိုအလွဲယူကြ၏ငါ၌မကောင်းသောအကြံကိုသာကြံစီကြ၏ငါအသက်ကိုစောင့်စဉ်အခါစုဝေး၍ချောင်းမြောင်းလျက်ငါခြေရာတို့ကိုကြည့်မှတ်ကြ၏သူတို့သည်မတရားသောအမှုအားဖြင့်လွတ်ခြင်းသို့ရောက်ရပါမည်လောအိုဘုရားသခင်ထိုလူများတို့ကိုအမျက်တော်ထွက်၍လှဲတော်မူပါအခန်းငယ်8မှ73အကျွန်ုပ်သည်အရရက်လေရသောအချင်းအရာတို့ကိုကိုယ်တော်မှတ်၍အကျွန်ုပ်မျက်ရည်တို့ကိုဘူးတော်ထဲမှထည့်တော်မူပါစည်ရင်တော်၌ရှိပါသည်မဟုတ်လောဘုရားသခင်သည်ငါဘက်မှနေတော်မူသောကြောင့်ငါအော်ဟစ်သောအခါရန်သူတို့သည်လှန်ခြင်းကိုခံရကြမည်ကိုငါသိ၏ဘုရားသခင်ကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွားမည်ထာဝရဘုရားကိုအမိပြု၍နှုတ်ကပတ်တော်၌ဝါကြွားမည်ငါသည်ဘုရားသခင်ကိုခိုလှုံသည်ဖြစ်၍ကြောက်เสียမရှိလူသည်ငါ၌အဘယ်သို့ပြုနိုင်သနည်းအိုဘုရားသခင်အကျွန်ုပ်သည်ရှေ့တော်၌တစ္ဆာပြုပါသည်ဖြစ်၍တစ္ဆာဝတ်ကိုဖြေလျက်
ကိုရောကိုချီးမွမ်းပါမည်ကိုရောသည်ကျွန်ုပ်အသက်ကိုတည်ခြင်းမှကယ်လွတ်တော်မူပြီအသက်ရှင်သောသူတို့၏အလင်းထဲမှဘုရားသခင်ရှေ့တော်၌ကျွန်ုပ်ကျင့်နေပါမည်အကြောင်းကျွန်ုပ်ခြေကိုလည်းထိမိ၍လဲခြင်းမှကယ်လွတ်တော်မူမည်မဟုတ်လောအခန်းကြီး59ဒါဝိဒ်သည်ဥမေ၌ရှောလုထံမှထွက်ပြေးသောအခါစတ်ဆိုသောဆာလံခန်းငယ်1မှ4အိုဖျားသခင်ကျွန်ုပ်ကိုတနာတော်မူပါတနာတော်မူပါဘေးမလွန်မီတိုင်အောင်ကျွန်ုပ်၏ဝိညာဉ်သည်ကိုရော့ကိုခိုလုံပါ၏အတောင်တော်အရိပ်၌ခိုလုံပါ၏ငါသည်အမြင့်ဆုံးသောဘုရားသခင်ငါအမှုကိုပြီးစီးစေတော်မူသောဘုရားသခင်ကိုအော်ဟစ်မည်ကောင်းကင်ကလက်တော်ကိုဆန့်တော်မူမည်ငါကိုကိုက်စားအံ့သောသူကိုအရှက်ခွဲသဖြင့်ငါကိုကယ်တင်တော်မူမည်ကရုဏာတော်နှင့်သစ္စာတော်ကိုဘုရားသခင်စေလွတ်တော်မူမည်ငါဝိညာဉ်သည်ခြင်္သေ့စုထဲမှနေရ၏ဒေါသမီးလောင်လျက်ရှိသောလူသားတို့တွင်ငါအိပ်ရ၏သူတို့သွားတို့သည်လှံနှင့်မြှားဖြစ်ကြ၏သူတို့ရှာသည်လည်းထက်သောတန်လျက်ဖြစ်၏အငယ်9မှ17အိုဘုရားသခင်ကောင်းကင်မြင့်သည်ထက်ကိုယ်တော်ကြီးမြင့်တော်မူစေတည်းမြေကြီးတစ်ပြင်လုံးကိုဘုန်းတော်လွှမ်းမိုးပါစေတည်းသူတို့သည်ငါသွားရလမ်း၌ကြော့ကွင်းကိုပြင်ဆင်ကြပြီငါဝိညာဉ်သည်နှိမ့်ချလျက်ရှိ၏ငါရှေ့၌တွင်းကိုတူးကြပြီးမှကိုတူးသောတွင်းထဲသို့ကိုကြကြပြီအိုဘုရားသခင်ကျွန်ုပ်နှလုံးသည်တည်ကြည်ပါ၏ကျွန်ုပ်နှလုံးသည်တည်ကြည်ပါ၏တည်ခြင်းဆိုပါမည်ချီးမွမ်းထောမနာပြုပါမည်အိုငါဝိညာဉ်နိုးလော့တယောနှင့်စောင်းတို့နိုးကြလော့ငါလည်းစောစောနိုးမည်အိုထာဝရဘုရားပရိသတ်အလယ်၌ကိုရော့ကိုချီးမွမ်းပါမည်လူမျိုးတို့တွင်ကိုရော့အားထောမနာတည်ခြင်းဆိုပါမည်အကြောင်းမူကားကရုဏာတော်သည်ကောင်းကင်သို့၎င်းသစ္စာတော်သည်မိုဃ်းတိမ်သို့၎င်းမှီပါ၏အိုဘုရားသခင်ကောင်းကင်မြင့်သည်ထက်ကိုယ်တော်ကြီးမြင့်တော်မူစေတည်းမြေကြီးတစ်ပြင်လုံးကိုဘုန်းတော်လွှမ်းမိုးပါစေတည်းအခန်းကြီး58အငယ်1မှ5အိုလူသားတို့အကယ်စင်စစ်သင်တို့သည်စကားဖြောင့်ကြသလောတရားသဖြင့်စီရင်ကြသလောအကယ်စင်စစ်သင်တို့သည်မတရားသောအကြံကိုကြံစီ၍မြေကြီးပေါ်မှကိုယ်လက်နှင့်ပြုသောညှဉ်းဆဲခြင်းကိုချိန်တတ်ကြ၏မတရားသောသူတို့သည်အမိဝမ်းထဲမှဆ၍ရိုင်းသောသဘောရှိကြ၏မွေးကလေးကလမ်းလွဲ၍မှုသာစကားကိုပြောတတ်ကြ၏သူတို့အစိတ်သည်မွေအစိတ်နှင့်တူ၏နားပင်သောမွေဆိုးသည်မိမိနားကိုပိတ်၍လိမ္မာသောအလံမယ်မွဲ့ဆိုသောမန္တရားစကားကိုနားမထောင်ဘဲနေတကဲ့သို့ဖြစ်ကြ၏ခန်းငယ်6မှ12အိုဖျားသခင်သူတို့ပါဇက်ထဲမှသွားများကိုချိုးတော်မူပါအိုထာဝရဘုရားရှင်သေတို့၏အံသွားများကိုချိုးတော်မူပါထိုသူတို့သည်စီးသောရေကဲ့သို့ကွယ်ပြောက်ကြပါစေသောလေးကိုတင်သောအခါမြားတို့သည်ကျိုးတကဲ့သို့ဖြစ်ကြပါစေသောခရုသည်တွားစဉ်တွင်ရွေ့လျော့တကဲ့သို့၎င်းပြက်သောကိုယ်ဝန်သည်နေအောင်ကြီးကိုမမြင်ရတကဲ့သို့၎င်းဖြစ်ကြပါစေသောစူးပေနှင့်မွှေးသောမီးပူမှန်းကိုအိုးတို့သည်မသိမီအသက်ရှင်သောစူးပင်နှင့်မီးလောင်လျက်ရှိသောစူးပင်တို့ကိုလေပွေတိုက်သွားပါစေသောဖြောင့်မတ်သောသူသည်ထိုသို့သောဒဏ်ပေးခြင်းကိုမြင်၍ဝမ်းမြောက်ပါလိမ့်မည်မတရားသောသူတို့၏အသွေး၌မိမိခြေတို့ကိုဆေးပါလိမ့်မည်သူတစ်ပါးကလည်းဖြောင့်မတ်သောသူသည်အကျိုးကိုဧကန်အမှန်ခံရ၏မြေကြီးပေါ်မှတရားစီရင်သောဘုရားသခင်သည်ဧကန်အမှန်ရှိတော်မူသည်ဟုဝန်ခံကြပါလိမ့်မည်အခန်းကြီး59ရှောလုစေလွတ်သောသူတို့သည်ဒါဝိဒ်အသက်ကိုတတ်ခြင်းငှါအိမ်ကိုစောင့်ကြသောအခါဒါဝိဒ်စတ်ဆိုသောဆာလံအခန်းငယ်1မှ6အိုကျွန်ုပ်၏ဘုရားရန်သူတို့လက်မှအကျွန်ုပ်ကိုကယ်နှုတ်တော်မူပါအကျွန်ုပ်ကိုရန်ဘက်ပြုသောသူတို့၏အပေါ်မှာအကျွန်ုပ်ကိုချီးမြှောက်တော်မူပါဒုစရိုက်ကိုပြုသောသူတို့အထက်
အကျွန်ုပ်ကိုနှုတ်ယူ၍အသက်ကိုတတ်လိုသောသူတို့လက်မှကယ်တင်တော်မူပါသူတို့သည်ကျွန်ုပ်အသက်ကိုတတ်လို၍ချောင်းကြည့်လျက်နေကြပါ၏အာချီသောသူတို့သည်အကျွန်ုပ်တစ်ဖက်၌စည်းဝေးကြပါ၏အိုထာဝရဘုရားအကျွန်ုပ်မှားယွင်းသောကြောင့်မဟုတ်ပါအကျွန်ုပ်အပြစ်ကြောင့်မဟုတ်ပါအကျွန်ုပ်၌အပြစ်မရှိဘဲသူတို့သည်ပြေးလာ၍ပြင်ဆင်ကြပါ၏အကျွန်ုပ်ကိုကုမခြင်းငှာနိုးတော်မူပါကြည့်ရှုတော်မူပါဣသရေလအမျိုး၏ဘုရားသခင်ကောင်းကင်ဘုရားအရှင်ဘုရားသခင်ထာဝရဘုရားသာသနာပလူအပေါင်းတို့ကိုဆုံးမခြင်းငှာနှိုးတော်မူပါဒုစရိုက်၌ကျင်လည်သောသူစုံတယောက်ကိုမျှတနာတော်မမူပါနှင့်သူတို့သည်ညဥ်ရ၌ပြန်လာ၍ခွေးဘာသာအတိုင်းမြည်လျက်မြို့ကိုလှည့်ပတ်ကြပါစေသောခန်းငယ်9မှ17ထိုသူတို့သည်စော်ကားသောစကားကိုပြော၍သူတို့နှုတ်ခမ်းတွင်ဓာပါလျက်အဘယ်သူကြားလိမ့်မည်နည်းဟုဆိုတတ်ကြပါ၏တို့ရတွင်အိုထာဝရဘုရားကိုယ်တော်သည်သူတို့ကိုပြုံးရည်၍သာသနာပလူအပေါင်းတို့ကိုကဲ့ရဲ့တော်မူမည်အိုအကျွန်ုပ်အစွမ်းတတ္တိကိုယ်တော်ကိုမျှော်လင့်ပါမည်ဘုရားသခင်သည်အကျွန်ုပ်ခိုလုံရာဖြစ်တော်မူ၏ကရုဏာရှင်ဘုရားသခင်သည်အကျွန်ုပ်ကိုကူမခြင်းငှာကြွလာတော်မူမည်ရန်သူတို့ကိုအကျွန်ုပ်ကြည့်ရှု၍အားရသောအခွင့်ရှိစေတော်မူမည်အကျွန်ုပ်တို့ကိုကွယ်ကာတော်မူသောဘုရားရှင်သူတို့ကိုတတ်တော်မမူပါနှင့်တတ်လျင်ကျွန်ုပ်၏လူတို့သည်တတိလစ်ကြပါလိမ့်မည်တကိုးတော်အားဖြင့်အရရက်ကွဲပြားစေ၍နှိမ့်ချတော်မူပါအငယ်7မှ19သူတို့ပြောမိသောစကားဒီဟုသောသူတို့နှုတ်၏အပြစ်ကြောင့်မိမိတို့မာနတွင်ကြော့မိပါစေသောသူတို့ကျိန်ဆဲသောစကားနှင့်မှုသာစကားကြောင့်အမျက်တော်အားဖြင့်ပျောက်ပြက်စေတော်မူပါအကုန်စင်ပျောက်ပြက်စေတော်မူပါဘုရားသခင်သည်ယာကုပ်အမျိုးမှဆ၍မြေကြီးစွန်းတိုင်အောင်အုပ်ဆိုးတော်မူကြောင်းကိုသူတို့သည်သိကြပါစေသောညဥ်ရ၌ပြန်လာ၍ခွေးဘာသာအတိုင်းမြည်လျက်မြို့ကိုလှည့်ပတ်ကြပါစေသောအစာကိုရှာလျက်အရရက်သို့လေ၍မဝဘဲတညလုံးနေကြပါစေသောအကျွန်ုပ်မူကားတကိုးတော်ကိုတည်ခြင်းဆိုပါမည်နံနက်ရ၌ကရုဏာတော်ကိုရွှင်လန်းစွာတည်ခြင်းဆိုပါမည်အကြောင်းမူကားဘေးရောက်သောကာလ၌ကိုယ်တော်သည်အကျွန်ုပ်ခိုလုံရာဘေးလွတ်ရာဖြစ်တော်မူ၏အိုအကျွန်ုပ်အစွမ်းတတ္တိကိုယ်တော်ကိုတည်ခြင်းဆိုပါမည်ဘုရားသခင်သည်အကျွန်ုပ်ခိုလုံရာဖြစ်တော်မူ၏အကျွန်ုပ်၌ကရုဏာအရှင်ဘုရားသခင်ဖြစ်တော်မူ၏အခန်းကြီး60ဒါဝိဒ်သည်မေသောပေါတာမိရှုရိလူတို့နှင့်ဇောဘရှုရိလူတို့ကိုစစ်တိုက်ပြီးမှယွာဘသည်ပြန်၍ဧဒုံလူ12000တို့ကိုစားချိုင်း၌လှုပ်ကြံသောအခါဆတ်ဆိုသောဆာလံအခန်းငယ်1မှ9အိုဘုရားသခင်ကိုယ်တော်သည်အမျက်ထွက်သဖြင့်အကျွန်ုပ်တို့ကိုစွန့်ပစ်၍အရရက်သို့ကွဲပြားစေတော်မူပြီတဖန်အကျွန်ုပ်တို့ကိုအသက်ရှင်စေတော်မူပါမြေကြီးကိုလှုပ်၍ခွဲတော်မူပြီကွဲဧရာတို့ကိုတဖန်ဆစ်ဆက်စေတော်မူပါတုန်လှုပ်လျက်ရှိပါသေး၏ကိုယ်တော်၏လူတို့ကိုခက်ထန်စွာစီရင်၍ပိုင်တွေခြင်းစပြည့်ရည်ကိုတိုက်တော်မူပြီကိုယ်တော်ကိုကြောက်ရွံ့သောသူတို့သည်တစ္ဆာတရားကြောင့်ထူရသောအလံကိုပေးသနာတော်မူပြီချစ်တော်မူသောသူတို့သည်ချမ်းသာရမည်အကြောင်းအကျွန်ုပ်စကားကိုနားထောင်၍လက်ရလက်ယုံတော်အားဖြင့်ကယ်တင်တော်မူပါအငယ်6မှ12တန်ရှင်းခြင်းပါရမီတော်ကိုတိုင်တည်၍ဘုရားသခင်သည်ဗျာဒိတ်ထားတော်မူသောကြောင့်ငါသည်ဝမ်းမြောက်မည်ရှေခင်မြို့ကိုပိုင်းခြားမည်သူကုတ်လေပြင်ကိုတိုင်းထွာမည်ဂိလဒ်ပြည်ကိုငါပိုင်ရ၏မနာရှေပြည်ကိုလည်းငါပိုင်ရ၏ဧဖရိမ်ပြည်ကငါဥကောင်း၏အစွမ်းဖြစ်ရ၏ယုဒပြည်ကငါ၏လွှတ်တော်ဖြစ်ရ၏မောဘပြည်ကငါရေချိုးအိုးဖြစ်ရ၏ဧဒုံပြည်ကငါခြေနှင်းရာဖြစ်ရ၏ဖိလိတ္တိပြည်အပေါ်မှာအောင်တန်နှင့်ကြွေးကြော်မည်အာကြီးသောမြို့ထဲသို့ငါကိုအဘယ်သူတွင်ပေးမည်နည်းဧဒုံပြည်သို့ငါကိုအဘယ်သူလမ်းပြမည်နည်းအိုဘုရားသခင်အကျွန်ုပ်တို့ကိုစွန့်ပစ်တော်မူသောကိုယ်တော်သည်ပြုတော်မူမည်မဟုတ်လော
အိုဖျားသခင်အကျွန်ုပ်တို့ဘိုးခြင်းနှင့်အတူကြွတော်မမူသောကိုယ်တော်သည်ပြုတော်မူမည်မဟုတ်လောဒုက္ခနှင့်ကင်းလွတ်စေခြင်းငှာမဆတော်မူပါလူတို့သည်ကယ်တင်ခြင်းငှာမတတ်နိုင်ကြပါဘုရားသခင်အားဖြင့်ငါတို့သည်ရဲရင့်စွာပြုကြမည်ငါတို့၏ရန်သူများကိုကိုယ်တော်တိုင်နင်းတော်မူမည်အခန်းကြီး61အငယ်1မှ8အိုဖျားသခင်အကျွန်ုပ်အော်ဟစ်ခြင်းကိုနားထောင်၍အကျွန်ုပ်၏ပတနာစကားကိုမှတ်တော်မူပါစိတ်နှလုံးညှိုးငယ်လျက်မြေကြီးစွန်းမှကိုရော့ကိုအကျွန်ုပ်အော်ဟစ်ပါ၏အကျွန်ုပ်အထက်၌မြင့်သောကြောက်သို့အကျွန်ုပ်ကိုပို့ဆောင်တော်မူပါကိုယ်တော်သည်အကျွန်ုပ်ခိုလုံရာရန်သူတို့ရှေ့မှခိုင်ခံ့သောရဲတိုက်ဖြစ်တော်မူ၏တဲတော်၌အစဉ်နေပါမည်အတောင်တော်ဖုံးအုပ်ရာ၌ခိုလုံပါမည်အိုဖျားသခင်အကျွန်ုပ်ပြုသောတစ္ဆာဂတိတို့ကိုကြားတော်မူ၏နာမတော်ကိုကြောက်ရွံ့သောသူတို့၏အမွေကိုကျွန်ုပ်အားပေးတော်မူလိမ့်မည်ရှင်ဘုရင်၏အသက်နေ့ရက်ကာလကိုရှည်စေတော်မူ၍နှစ်စဉ်မပြတ်နေဆထာဝရတည်ပါစေသောဘုရားသခင်ရှေ့တော်၌အနန္တကာလပတ်လုံးနေတော်မူစေတည်းကရုဏာနှင့်တစ္ဆာတော်သည်သူ့ကိုစောင့်မစေတည်းတို့ဖြစ်၍နေ့ရက်အစဉ်တိုင်းတစ္ဆာဝတ်ကိုဖြည့်ခြင်းဟာနာမတော်ကိုအစဉ်အမြဲထောမနာတည်ခြင်းဆိုပါလေအံ့တည်းခန်းကြီး62အငယ်1မှ4အကယ်စင်စစ်ငါဝိညာဉ်သည်ဘုရားသခင်ရှေ့မှညင်ဝတ်စွာနေတတ်၏ငါကိုကယ်တင်ခြင်းအကြောင်းသည်အထံတော်ကတက်ရောက်ရ၏အကယ်စင်စစ်ဘုရားသခင်သည်ငါ၏ကြောက်ငါကိုကယ်တင်ခြင်းအကြောင်းငါခိုလုံရာဖြစ်တော်မူ၍ငါ၌လှုပ်ရှားခြင်းများစွာမရှိရာသင်တို့သည်အဘယ်မျှကာလပတ်လုံးတယောက်သောသူကိုတိုက်ကြမည်နီသူကိုတိမ်သောအုပ်ရိုးလှုပ်သောထရံကဲ့သို့မှတ်၍သင်တို့အပေါင်းသည်အဘယ်မျှကာလပတ်လုံးဖြိုဖျက်ကြမည်နီထိုသူကိုမြင့်သောအရပ်ကလှဲခြင်းငှာကြံစီလျက်နေကြ၏မုသာကိုနှစ်သက်ကြ၏နှုတ်ဖြင့်ကားကောင်းကြီးကိုပေးလျက်နှလုံး၌ကားကျိန်ဆဲခြင်းကိုပြုတတ်ကြ၏အငယ်9မှ10အကယ်စင်စစ်ငါဝိညာဉ်သည်ဘုရားသခင်ရှေ့မှညင်ဝတ်စွာနေတတ်၏ငါမျှော်လင့်ခြင်းအကြောင်းသည်အထံတော်ကတက်ရောက်ရ၏အကယ်စင်စစ်ဘုရားသခင်သည်ငါ၏ကြောက်ငါကိုကယ်တင်ခြင်းအကြောင်းငါခိုလုံရာဖြစ်တော်မူ၍ငါသည်လှုပ်ရှားခြင်းမရှိရာငါကိုကယ်တင်ခြင်းအကြောင်းငါ၏ဘုန်းပွင့်ခြင်းအကြောင်းကားဘုရားသခင်ပေတည်းငါကိုအားပေးသောကြောင့်ငါခိုလုံရာကားဘုရားသခင်ပေတည်းအိုလူများတို့ဘုရားသခင်၌အစဉ်မပြတ်ခိုလုံကြလော့ရှေ့တော်၌စိတ်နှလုံးကိုဖွင့်ပြကြလော့ဘုရားသခင်သည်ငါတို့ခိုလုံရာဖြစ်တော်မူ၏အငယ်9မှ12အကယ်စင်စစ်ယုံညံ့သောသူတို့သည်အနတ္တအတရေရှိသောသူတို့သည်မှုသာဖြစ်ကြ၏ချိန်ခွင်နှင့်ချိန်ဆက်လျင်ထိုသူအပေါင်းတို့သည်အနတ္တထက်သာ၍ပေါ့ကြ၏ညှင်းဆဲခြင်းကိုမကူစားကြနှင့်အနိုင်အထက်လူယူ၍မဝါကြွားကြနှင့်ဥစ္စာများပြားလျင်စိတ်ဆွဲလန်းခြင်းမရှိကြနှင့်ဘုရားသခင်သည်တစ်ချိန်ဗျာဒိတ်ပေးတော်မူပြီးနှစ်ချိန်မြောက်ငါကြားရသောဗျာဒိတ်ဟုမူကားတကိုးသည်ဘုရားသခင်၌ရှိ၏အိုထာဝရဘုရားကိုယ်တော်သည်ကရုဏာနှင့်ပြည့်စုံတော်မူ၏ကိုယ်တော်သည်လူအသီးသီးတို့အားသူတို့အကျင့်နှင့်အလျောက်အကျိုးအပြစ်ကိုဆပ်ပေးတော်မူ၏အခန်းကြီး63ဒါဝိဒ်သည်ယုဒတော၌ရှိသောအခါစတ်ဆိုသောဆာလံအငယ်1မှ9အိုဘုရားသခင်ကိုယ်တော်သည်အကျွန်ုပ်၏ဘုရားသခင်ဖြစ်တော်မူ၏ကိုယ်တော်ကိုကြိုးစား၍ရှာပါ၏ရေမရှိသွေးချောက်သောလွင်ပြင်၌အကျွန်ုပ်၏ဝိညာဉ်သည်ကိုယ်တော်ကိုငတ်ပါ၏အကျွန်ုပ်၏ကိုယ်ခန္ဓာသည်လည်းကိုယ်တော်ကိုလွမ်းဆွတ်ပါ၏ဘုန်းတကူအာနုဘော်တော်ကိုမြင်ခြင်းငှာတန်ရှင်းရာဌာနတော်၌ထိုသို့ကိုယ်တော်ကိုဖူးမြော်ပါပြီကရုဏာတော်သည်အသက်ထက်သာ၍ကောင်းသောကြောင့်အကျွန်ုပ်၏နှုတ်သည်ကိုယ်တော်ကိုချီးမွမ်းရပါမည်ထိုသို့အသက်ရှင်စဉ်တွင်ကိုယ်တော်ကိုကောင်းချီးပေးပါမည်
နာမတော်ကိုအမိပြုလျက်လက်ကိုချီပါမည်အိယာပေါ်မှာကိုရော့ကိုအောင်းမေး၍ညရန်တို့၌ကိုရော့ကိုဆင်ကျင်လျက်နေသောအခါစီဥကို၎င်းဆူသောအသားကို၎င်းစား၍ဝတ်ကဲ့သို့အကျွန်ုပ်၏ဝိညာဉ်သည်ဝ၍ရွှင်လန်းသောနှုတ်ခမ်းနှင့်အကျွန်ုပ်၏နှုတ်သည်ကိုရော့ကိုချီးမွမ်းပါမည်ငယ်6မှ10အကျွန်ုပ်ကိုမဆတော်မူသောကြောင့်အတောင်တော်အရိပ်၌ဝမ်းမြောက်ပါမည်အကျွန်ုပ်၏ဝိညာဉ်သည်ကိုယ်တော်၌မှီဝဲ၍လက်ရလက်တော်သည်အကျွန်ုပ်ကိုထောက်မတော်မူ၏အကျွန်ုပ်အသက်ကိုဖျက်ဆီးခြင်းငှာရှာသောသူတို့သည်မြေကြီးအောက်အရပ်သို့ဆင်းရကြမည်ဓာဘေးဖြင့်ဆုံး၍မြေခွေးစားရန်ဖြစ်ရကြလိမ့်မည်ရှင်မြေမူကားဘုရားသခင်၌ဝမ်းမြောက်လိမ့်မည်ဘုရားသခင်ကိုတိုင်တည်၍ကျိန်ဆိုသောသူအပေါင်းတို့သည်ဝါကြွားကြလိမ့်မည်မှုသာစကားကိုပြောသောသူတို့၏နှုတ်မူကားပိတ်လျက်ရှိလိမ့်မည်